ဇူးပါရှင်ခုဇူးကိုနော်မုတ်ဆိုင်ဖွင့်နေလို့မုတ်ဆိုင်ဖွင့်နေလို့ပြောမှာဖြစ်ပါတယ်ကဲရင်မုတ်ဆိုင်ဖွင့်နေတဲ့အချိန်လုပ်မယ်ရှင်တို့ဇူးတို့ကဒီလိုမျိုးနော်ဒီလိုဆိုင်ခန်းလေးကိုလောက်လိုက်ဆိုအရင်ပြမယ်နော်ဒီဇူးတို့မီနူးလေးကိုရင်ဝင်လိုက်ပါမယ်ဗီဒီယိုလုံးနေတဲ့မိသားစုဗီဒီယိုလုံးနေတဲ့ဆိုပြမယ်နော်ဗီဒီယိုလေးရင်ဝင်လိုက်ပါမယ်ပြရမယ်ဆိုတော့check edit ဆိုတာလေးရှိတယ်အဲ့ထဲဝင်လိုက်ပါမယ်ဆိုတော့မိမိတို့ကနော်အမဒီမှာ limit ဆိုတဲ့ sorry ခဏနော်အမ limit ဆိုတာလေးရှိတယ်အဲ့ထဲကိုဇူးလို့ဝင်လိုက်ပါမယ်ဝင်ပြီးရင်နော်အမဒီဘာဒီမှာ sorry အားတော့ဘောနော်ဒီ graph of paper ဆိုတာအဲ့ထဲဝင်လိုက်ပါမယ်ဝင်ပြီးရင်နော်အမခဏအောက်ကိုဆွဲလိုက်ပါမယ်အောက်ကိုဆွဲတခြားတစ်ပြီးတော့ဆွဲနော်ပြီးအောင်လို့ရှာမယ်အမပြေလာပါပြီအမဇူးလို့ပြီးမယ် wait escape ဆိုလို့ရှိရင်အဲ့ဒါဝင်ပါမယ်အမအဲ့လိုနဲ့ပြီးတော့ဒီလိုလေးပေါ်လာလိမ့်မယ်နော်ဒီလိုလေးပေါ်လာပြီးရင်ဒီကအဲ့ဒါကိုလေးမလွင့်အောင်ဒီတော့သူအမှန်တလေးရင်ချစ်တာလေအဲ့ဒါကလေးမလွင့်အောင်ဒီနားလေးမှာအမှန်တလေးရှိတယ်အဲ့မှန်တလေးကအမှန်ကြီးကိုဖျောက်လိုက်မယ်အဲ့ဆိုတော့လေးမလွင့်တော့သွားလဲမာကြီးအမှန်sorry အမကြီးလို့နှိပ်လိုက်မယ်နော်အဲသွားလဲလေးရမလွင့်တော့အဲ့ဆိုရင်ဇူးတို့ဒီဘက်ကိုရင်သွားမယ်တစ်ချက်သွားပြန်လဲကိုထဲချင်တဲ့မုတ်လေးတွေထည့်မယ်မုတ်ထည့်မယ်ဆိုရင်ဇူးပြမယ်ဒီတော့မီနူးလေးကိုဝင်လိုက်မယ်ဇူးတို့နော်မီနူးလေးဝင်မယ်ဝင်ပြီးရတယ်အဲကျမဇူးပြတယ်အမpost ဆိုတော့ check ဆိုရဲရှိအထက်ဝင်လိုက်မယ်တစ်ချက်ဝင်ပြီးတာနဲ့ဇူးတို့ခုနကလိုမျိုး limit ထဲကိုပြန်ဝင်မယ် limit ထဲဝင်လိုက်ပါမယ်ဝင်ပြီးရတော့အမcookie ပါဆိုလိုက်ပဲအထက်ဝင်လိုက်ပါမယ်ဇူးများလေးနဲ့တစ်ချက်ပြထားရနော်အဲ့ဒါဝင်ပြန်နေဇူးတို့အောက်ကိုနည်းနည်းရှော့မယ်ဒါတော့သူမုတ်တရှိအစုံမုတ်တရှိဇူးကတော့မုတ်တရနည်းနည်းအင်္ဂလိပ်ပါဆိုတော့ပြတယ်နားလိုက်အမဇူးကတော့ရှောက်နေတယ်ဒီကြားလေးကိုအရင်ကချက်နေဇူးအော်ဒီမှာမုတ်တွေပေါ်လာပြီအဲမုတ်ကိုသူတို့အပေါ်ဒီမှာကြည့်ပြမယ်သူအောက်ကိုရောက်သွားမယ်အောက်ကိုရောက်တဲ့သူတို့ကအပေါ်ဆိုတဲ့ဟာလေးရှိအများလေးသူတစ်ချက်နေမယ်အများလေးကိုနေပြီးမယ်အဲဒီတော့ဆိုင်နောက်နေရေးဆိုရှင်နေနေလေးကိမယ်ကိုနည်းနည်းကဘလို့ပြောရလဲဆိုရင်အမဒီမှာသူအမဒီဘက်ကိုများလေးရှိအများလေးဆိုတော့အမဖြစ်ပါလိမ့်ရှင်ရောင်းနောက်ဒီလိုဖြစ်တယ်ညာအပီးနော်ဆိုတော့ကျန်တဲ့မုတ်လေးတွေလိုချင်သေးတယ်ကျန်တဲ့မုတ်လေးလိုချင်သေးတယ်ဆိုတော့ဒီရနဲ့ပါဆိုတော့ခုနအဲ့လေးရေးစက်ပြီးချင်းဒါကတော့တဲနှလုံးဘူးလေးဟောဒါမလို့ဆိုရင်ဒီနေ့ဒါကြီးကဒီလိုကြီးပေါ်လာတယ်မဆိုကြမယ်ဒီလိုကြီးပေါ်လာတယ်အဲကြအဲ့လိုကြီးမလုံးချင်ဘူးဆိုရင်ဇူးတို့ဒီမှာဒီလိုကြီးပေါ်လာတယ်အဲ့လိုကြီးမလုံးဘူးအဲကြရင်ဇူးတို့ကဒီဘက်ကအမားချစ်ကိုတွားယူမယ်အမားချစ်ကိုဘာလို့အမားချစ်ကိုတွားနေတယ်နိုင်တော့အဲ့ဒါကြီးပြောက်သွားတယ်အဲ့တော့ဇူးကနောက်ထပ်ထည့်ချင်သေးတယ်မုတ်ထည့်ချင်သေးတယ်လူနဲ့ထမုတ်ထည့်ချင်တယ်ဒီထက်ဇူးတို့ဝင်ကြည့်လိုက်မယ်နော်အဲ့ဒါတွေကဘာမုတ်လေးလဲဆိုတော့လည်းမသိသေးဘူးအော်ဒါမုတ်လေးပေါ်လာအဲ့မုတ်လေးဇူးတို့ဒါမုတ်လာတော့မသိဘူးပြန်ဖြတ်မယ်မုံမဟုတ်ရင်တော့ပြန်ဖြတ်မှာနော်ဒါမဲ့ဇူးကတော့ပြန်ဖြတ်လိုက်ပါတယ်သူ့မုတ်လေးတိတ်လေးနော်ပြန်ဖြတ်ပြီးရင်နော်ဇူးတို့ဒီဒါလေးကဘာလို့လဲထားမှာအဲ့တော့မုတ်လေးတွေကတိတ်လေးပဲထွက်တယ်ငါလေးအဲ့ဒါဆိုအမားကြီးကိုဒီတစ်ခါပြန်လာတော့လည်းရတယ်ဘာလို့ဆိုမှတော့ဒီမှာပြိသွားပြီနော်အဲ့တော့ဇူးအောင်နဲ့ဆွဲချင်တယ်အမဒါလေးကိုအဲ့တော့နေချင်ပါလေအိုးဒါတော့အရက်ဒီလက်ကျွန်တော်တင်လိုက်မယ်ပေါ့နော်အဲ့တော့ဇူးအပေါ်ကိုရောက်ချင်တယ်ပေါ်ရမယ်ဆိုဒီအပေါ်ကဒါလေးကိုနှိပ်လိုက်ပါမယ်
တော့နေပြီပါမမီတပူးပဲတင်လိုက်မယ်အဲ့တော့ဈေးဝယ်အောင်ဘယ်လိုတော့အောင်လဲဆိုတော့လူတွေတော့တော့ပါမယ်သူတို့ပတ်စံတော့ပြီးမှာပါနော်အဲ့တော့ရတော့ပဲရတိုင်းဆိုဒီသူတို့ပြီးရင်တော့ပြီးဆိုတော့ဒီအမားချစ်ထဲဝင်နေပါမယ်ချက်မိတော့မှဒီလေးရလာအဲ့တော့ဆိုလို့သူသွားခုံငါချယ်ရီကိုပါလို့ကျမတို့ဒီနေ့မလာအောင်ရှင်း sorry ကျမမြန်ဖြစ်အောင်ကျမဟိုရှိအမောက်ကြီးခေါ်လိုက်တယ် hello ကျမတို့ရှောက်ပြောတယ်လာဆိုတော့ကျမနောက်လိုက်လာမယ်ကျမဒီချက်ကိုလိုက်လာရင်တော့ကျမတို့က hello အရင်ခေါ်လိုက်မယ်နော် sorry hello အရင်နေလိုက်အဲ့နဲ့ပြီးတော့ဒီလိုလေးပေါ်လာတယ်happy ရင်တော့ကျမတို့သူ့နောက်ကိုဒီတော့ကျမတို့sorry ကျမအဲ့ထဲမြင်မယ်မိနော် okay ဆိုသူကလာလိုက်လိမ့်မယ်ဘာလို့နှိပ်လိုက်တာလဲဆိုတော့ကျမတစ်ချက်ပြမယ်ဒီတော့ဒီထဲဝင်မယ်အဲ့စကားပြောတယ်ဝင်ပြီးရင်တော့ဒီနားပေါ့နော်အဲ့လိုအမားတို့ဒီထဲကိုယူနေတစ်ချက်ပြီးရင်တော့အမားတို့ကြိုက်တဲ့သူ့ beautiful ဘာနဲ့နေရတယ်အဲ့ဒါလေးနေလိုက်သူ thank you ဆိုပေါ်လာတယ်အဲ့ကြရင်ကျမတို့က sorry ထဲကိုပြန်နေမယ်စကားပြောတဲ့ထဲကိုဒီနေ့ကျမတို့စကားပြောပြီးတော့ဒီကအဲ့ဒါလေးအဲ့ကြရင်သူက okay ဆိုပေါ်လာတယ်အဲ့ဒါသူပို့နောက်လိုက်တယ်အဲ့ဒါကျမတို့စောက်ထားတဲ့အိမ်ဘက်ကိုတော့ခေါ်လိုက်မယ်ဝယ်လောက်မှာကျမအဲ့တော့ဝယ်ကျမတို့ဘိုင်းမိုင်လောက်ချင်နေဆိုရင်သူ့ကိုဒီထဲကိုပြောင်းဝင်လာမြင်ပြီးတော့အမဒီအောက်ဆုံးမှာဘိုင်းပိုင်ဆိုတာလေးရှိတယ်အဲ့လိုနှိပ်ပြီးတော့မှသူကလည်းကိုဘိုင်းမိုင်လောက်ပြီးသွားလိုက်မယ်အဲ့လိုကျမမင်းနေတယ်အမတဲ့ဝင်ရတဲ့အိမ်ကိုဝင်ရတယ်ဆိုကျမပြောလိုက်ဒီဗီဒီယိုမှာပဲကျမအများကြီးပြောလိုက်မယ်မလို့ကျမဒီအိမ်ကိုဝင်မယ်ဆိုရင်တော့ကျမတို့ဟောအိမ်နဲ့ဝင်ပြရတာအဲ့လိုတနက်တွေကိုဘယ်လိုသွားယူရလဲဆိုပြမယ်ရှင်တော့ကျမတို့တနက်ယူဖို့ဟောဒီမင်းလို့မင်းပြီးရင်တော့အမကျမတို့ဒီနေ့မှာ sorry အောင်ငနဲ့အရင်ဆွဲမယ်ဆွဲပြီးရင်တော့အမ office ရန်ကုန် office ဒီဝင်အကြောင်းနေမိမိတော့အမဇိုးတွေနေရတယ်အဲ့ဒါကျမတို့တစ်ချက်သူတို့မရှိအောင်လို့လောက်မင်းတို့တစ်ချက်မင်းပြီးရင်တော့အမစတီးဆိုရလေးရှိတယ်အဲ့ဒါတစ်ချက်မနော်ဝင်ပြီးရင်တော့အမကျမတို့ကအမရလေးလာတော့ဒီကျမတစ်ချက်နေကြည့်တော့ဟုတ်ဘူးနော်အဲကျမတို့မီနူးပြောမယ်စတင်နဲ့ပြောမယ်ဟုတ်တယ်အဲစတင်နဲ့ပြောမယ်ဟာရကြပါမရှိတယ်ကျမတို့ပူလိုက်တာကဲတခြားတာကလင်းတာလာဟုတ်ဘူးပေါ့နော်သူတို့မြင်လာနေကျမမြင်တော့အဲရိုက်ဘာလေးနှိပ်လိုက်တာဆိုကျမတစ်ချက်ဒီဟာလေးပေါ့နော်ဒါလေးနှိပ်လိုက်တာဒါလေးနေနေသူတို့ပေါ်လာမှာအဲ့ကြရင် office ဆိုတော့ no ဆိုတာလေးရှိအဲ့ဒါလေးနေလိုက်တယ်ရတာအဲ့ကျမတို့တနက်သွားယူကျမတို့ဘလို့လေးအဲ့လိုကျမပြန်မယ်နော်မီနူးလေးကိုတစ်ချက်ဝင်လိုက်မယ်နော်ပြီးရင်တော့ဒီ setting လေးကိုတစ်ချက်ဝင်လိုက်မယ်ပါလေ setting နဲ့ဝင်လိုက်မယ် setting နဲ့ဝင်အဲ့လို wine ကိုမရှိချင်ဘူးဆိုရင်ဟောဒီ wine ကိုနှိပ်လိုက်နော်တိချမရှိရင်တိချနေလိုက်ခဲမရှိသေးဘူးလေခဲနေလိုက်ပူးလေးကကိုယ်လိုက်ပဲနေပူးလို့မရှိသေးဘူးပူးလေးကိုနေလိုက်အဲ့လိုလေးနေရပါရှင်ကဲတော့ကျမတို့တနက်တွေတော့ခုံးမယ်တနက်ခုံးရင်လည်းလူတယောက်မှမရှိတော့ဘာလို့ဆိုတော့ကျမတို့ကဇိုးတွေမရှိတဲ့ဟာကိုလှုပ်ထားဖြစ်တဲ့အတွက်အဲ့ကြရင်တခြားဒီမှာကြည့်ဇိုးတွေ